ကိုင်းတိုင်းဒေသကြီးကလေးမြို့နယ်မှာစစ်ကောင်စီထောက်တိုင်းနမ်စီဒီအမ်ဝန်ထမ်း၃ဦးကိုကလေးမြို့နယ်ပြည်သူရဲတပ်ဖွဲ့ KPS ကအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေနိုင်ငံတော်ပုံကံမှုပုံမှန်တို့နဲ့အမှုဖွင့်တရားစွဲဆိုထားတယ်လို့တာဝန်ရှိသူတွေကပြောပါတယ်။ကလေးမြို့တောင်စလဲရက်ကွက်ရှိ BNP KTV နဲ့မဆက်မှာရောက်ရှိနေတဲ့ကလေးခရိုင်မြမစီပွားရေးဘဏ်မန်နေဂျာဦးထွန်းထွန်းနိုင်အငယ်ရန်စရေးငင်းခန်းစော်နဲ့တက်ကြမင်းစော်ဦးတို့ကိုပီတူတွေရဲ့တည်င်းပေးမှုနဲ့သွားရောက်ဖမ်းဆီးခဲ့တယ်လို့ KPS တာဝန်ရှိသူတွေကပြောပါတယ်။ဒီဖမ်းဆီးအရေးယူမှုဟာKPSအနေနဲ့ပထမဆုံးအကြိမ်ဖြစ်ပြီးဖမ်းဆီးထားတဲ့နန်စီဒီအမ်ဝန်ထမ်းတွေကိုတရားဥပဒေလမ်းကြောင်းအတိုင်းဆက်လက်လှုပ်ဆောင်တွားမယ်လို့ KPS ကပြန်ကြားရေးတာဝန်ရှိသူကပြောပါတယ်။ လက်ရှိဖမ်းမိထားတဲ့နေရာကိုအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီရဲ့ပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနပြည်သူ့ရဲချုပ်ရုံးရဲ့ညွန်ကြားချက်အရကလေးမြို့နယ်တရားသူကြီးအဖွဲ့ကအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်56ကကြီးနိုင်ငံတော်ပုံကံမှုရာသက်ကြီးပုံမှန်136ခွေတို့နဲ့အမှုဖွင့်တရားစွဲဆိုထားတယ်လို့ပြောပါတယ်။